ခလေးလေးတို့မှတ်တော့ဝင်တော့2လက်ပါဒါတော့2 2ပွဲပြသူတို့2ပွဲဆက်တာနော်သူတို့2 3ပွဲတော့ခလေးလေးတော့ရှောင်းတာဗျဒီ2 2ပွဲကတော့ခလေးလေးအကျော်ဗျနော်2လက်ပါတော်စင်တို့စားပြပါ3လက်ဖြစ်သွားရင်နော်တော်စင်တို့မှတ်တော့ဝင်3လက်ပါသတိလက်ပါ4လက်ဖြစ်သွားရင်တော့ခလေးလေးတို့အမှတ်တက်သွားရင်4လက်ပါဟုတ်ကဲ့ဆက်ကြည့်သူရေမင်္ဂလာပါအကိုကြီးလက်4ပါကိုချီဦးတို့စပစ်ပါလက်4ပါလက်4ပါ4လက်ပါခလေးလေးကပြန်တယ်ဗျနော်4လက်ပါတော်စင်စက်ခေါင်းနဲ့မရက်ဆက်ပါတော့တယ်မရတော့ဘူးလက်4ပါလက်4ပါ4လက်ပါခလေးလေးကလည်းကောင်းတယ်ဗျာနော်4လက်ပါလက်4ပါလက်4ပါတောင်ကူပွဲငပိုင်ရှိမကြီးတို့ပွဲလည်းရှိတယ်နော်2နာရီပြိုင်ပွဲရှိပါတယ်အနိုင်ဝင်ကြလောက်ခါမနော်တေရတော်ခအတင်းနဲ့ခတ်မှာပါလက်ဖိုးပါ14ပါကိုရှုတို့မှတ်စရပြီနော် 14 ပါโฟวามาโฟวามาวันโฟบาโอ้วะมาก็มากะเลมะมิตะมีเนี่ยเสียบแล้วปัดแท้กว่าก้าวอ่ะเนาะดูเวทีวันโฟบาเชเลชูโรมาเดเลเชเลเปียนเวเดလေတော့အသေးနဲ့ခေချောင်းသားအသေးကျွန်တော်စိတ်နဲ့ပြည့်ပြည့်ကားလေးပြောပါမယ်ခင်ဗျာ2 4ဖြစ်တယ်နော်ကိုချူတို့မှတ်တက်ပြီးတော့2 4ပါ
ตะไตตะบวยတော့နိုင်နာပြီတောင်ဘွယ်တော့နှစ်သုံးဘွယ်သူတို့အဲ့လိုမျိုးနှစ်သုံးတဘွယ်နှစ်နဲ့တကွယ်ဆက်တာလीเนาะအဲ့လိုပြောလို့မရဘူးတะไตเนาะတောင်ဘွယ်ဒီဘွယ်ချုံတာတဘွယ်တဘွယ်စီပဲလीเนาะအခုလဲဖိုးတူးဆိုပြောလို့မရသေးတะไตကောင်းကောင်းကြီး3 4ဖြစ်သွားပြီเนาะကိုရှိတော့မှတ်တော့ပါ3 4ပါ3 4ပါဟုတ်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 
5-4吧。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 5
4 5吧，到时候5码，过去5码吧。 5吧，4吧。14匹的，那过去有没得哇？14吧。 7万破皮仔咯，过去我买7万，7万破皮仔咯，那个那富翁7万破皮仔，那过去搞嘛嘞？7万破吧，4 7万吧。 7万铺吧，4 7万吧。 7万铺吧，8 4，然后过去说没得哇，8 4吧。 8 8吧，8 5吧，8 5吧。
58 吧。85吧。95就在呢，过去都没到吧，95吧。59吗？59吗？59吗？49ที่ไหนเนาะคลีลีรู้มัดจะไหว49มา49吗？来吗？是来吗？79出来了，他哩哩都没得位，79吗？79票位。89票位了，他哩哩多些，没得来了，89票位了，没个他妈被查那了，89吗？哎，奶嘛，到时候什么收一套过嘛？好的，地嘛，没讲的，家人就那背的，奶奶吃的，一些了味，那地锅子奶奶锅缸里边咯。我最近收一些，就那看那些背的奶奶吃，一些了味呀。哎，奶出来咯！阿妈讲，我母在吃那肉，喏，哎，奶嘛。奶哦，出来咯！看你那肉多着呢，没得了，没煮坏了，奶哦，出来了咯！没得帮助，出来了，奶哦，出来了。奶欧吧，必须注意，明年冇嘢。奶欧吧，
nine over, kau mah, no kali ni kau mah yang ini lewa. Nine over. Dan nine pi tuai no kali ni lo mata way no kau mah le kali ni. Dan nine pi tuai no. Dan nine mah. Lemon nine pi tuai no kali ni lo mata tak way no kau mah le. Lemon nine pi tuai no. Kau juga menaik atau apa? Ibu mai, ibu dah kau juga di bawah pintu sampai dah nama kan? Tadi tu aku siul tu naik awal, no? Tukar orang tu kita mai, lewa aku jaga begini. Lebar naik juga, no? Kali ni tuan sejam, siul tu kau mah bah. ，小姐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 ，那边来吧。 跑嘛的，就跑嘛的。别让我们别的，好吧？别让我们的吧，别让我们的吧。别让不是嘛，不的，就我们别让我们的吧，你知道？没跑过，没见过跑。后来嘛？没跑来嘛？ 那好奶嘛，到后来阿不就好些吧？啊，那奶好吧？搞嘛的呗，可怜的，不咯不咯，不话的，也搞嘛的。 怎么样？怎么样？啊！怎么样？怎么样？啊！怎么样？怎么样？这不会中国吧？美国好呗。 不肉，不肉呀，不肉。 OK 吧，我先生，不用找软的，带板没？OK，带来板没？OK。我说呢，找找软的，别带看着，他妈的，别看别的了，这也彪嘛 ？OK， 他妈也看别的，这也彪嘛？我那话来，没对呀，找我这没对，没对你那个。 阿妈，那好吧？啊，到底别的朋友去啊？啊，来边好比咋吧？不，来边好比咋吧？来边好比咋吧？啊？你家的么样？ 俺们好来呗嘛，俺们好来呗嘛，好办呀，反正人家家来了。
အမပွားအလဲမပြတော့ပါဘူးမပြတော့ဗျာလူရုပ်ရင်းရောင်းနေတော့ဟောခလီလေးကတော့အင်းဟာပုံရတဲ့တော့ကျောင်းရအောင်ပြောရတဲ့ကအမပွားအလဲမမှာသူကတူတူပါတာလာမနာတူတူပါဟာဟာပြောတယ်တူတူပါတယ်ဘယ်လိုလဲတောင်ဝိုင်းရတဲ့မကောင်းဘူးဟုတ်ကဲ့လားတောင်ဝိုင်းရတဲ့မကောင်းပါဘူးဝိုင်းရတာကျန်နေငုံတယ်啊也讓搞搞嘛。沒來呢對呢帶呢。好好。哎。來。好嘞嘞搞嘛呀喏。好嘞搞嘛呀可是阿爹呢弄到弄撤掉了他搞嘛。阿媽怪我嘛。တော်တော်လေးလေးခလီဝဲမနာတိုင်နှံကုန်းဆောက်တည်တယ်မင်းဖေတိုင်နှံငားမယ်တော့စီစီညာပြောက်မှာချုပ်ကြည့်ပါတော့ကိုချုပ်ကြည့်လို့ကြားလိုက်လို့ညီမူးချင်းတော့ကောင်းကောင်းအေးအဲ့မှာပြလိုက်ရတော့တာညီမူးချင်းဘုဘွားညီအောင်လိုက်ပြည်ဘာကြည့်လို့မဝရတော့ဘူးဒီလိုရပြန်ပေါ်လာနေတယ်ဟုတ်တယ်ဗျာနော်ဘယ်ဘက်ကဘယ်ဘက်ကလာပြီဝိုင်းဝိုင်းတရားပုံတိရကိုတော်တဲ့နှုတ်ကတာပါလေဟုတ်ကဲ့တပွဲတော့ဂျုံသွားပါပြီဟုတ်ပြောကြတယ်ဗျာအဲ့လိုပဲပြောကြတယ်တချို့ကတော့တာတယ်ဟုတ်ပြောတယ်ဟုတ်လားอ่าเยอะจังก้าวมาเลยเปล่าโอเคเลยชิงกระดาจี้จินแล้วบาเสียรู้โอเคจะชิมมวยลุ้มไปได้บาเลยอ่ะแกคลีเลยกว่าเฮ้ยพี่ตั้วบาพี่เราเลยวันตาบาเลยพี่ไปเนี่ยปัดตันไม่ชื่อหรอกဟုတ်ပါဦးကိုမောင်ရေဟုတ်ပါတယ်ကိုကြီးပုံပြင်းမှကြံခဲ့ပါတော်ကြီးအပြင်းနေဟုတ်ကဲ့ဟုတ်ကဲ့ပါဒီလိုအားလုံးပဲကျေးဇူးတင်ပါတယ်ဒုတိယပွဲလည်းအဆုံးသတ်သွားပါပြီတပွဲတစ်ပွဲနဲ့တည်ကြသွားပါတယ်နောက်ပွဲတွေရှိရင်ဆက်ပွဲတွေရှိရင်ကျွန်တော်ဆက်လွှင့်ပေးပါမယ်